မင်္ဂလာပါခင်ဗျာ 2022 ခုနှစ်ဇူလိုင်လတတိယဆေးရက်ပတ်အတွက်ဝိုးလေဝဒါနယ်ဆလာဗီဒာသတင်းများကိုနေပြီးတော့ဝိုးလေဝဒါနယ်ဆလာဗီဒာညွှန်ကြားမှုစီးထားတာမှာထုတ်ပြန်ကြေညာပါမယ်ခင်ဗျာမင်္ဂလာပင်လေရောအချိန်နေရတော့ကပ်ပလီပင်လေပင်နေမင်္ဂလာပင်လေရောတို့မှာလေပြင်းရဲ့ရေဝန်တစ်ကြိမ်ဖြစ်ပေါ်နိုင်ပါတယ်နောက်တော့မဟုတ်တော့လေဟာကပ်ပလီပင်လေပင်နေမင်္ဂလာပင်လေရောတို့မှာအာအသင့်သင့်ရှိနိုင်ပါတယ်ဘိုး
ကျွာသွန်းမြင့်ထပ်ပုံနိုင်ပြီးချင်းပြည်နယ်စတိုင်းတာကြီးထပ်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်နေပြည်တော်နယ်ကယားပြည်နယ်တို့မှာကျွာသွန်းမြင့်ခံတယ်ကြံတိုင်းဒေသကြီးနယ်ပြည်နယ်တို့မှာကျွာသွန်းမြင့်အောက်ရောင်းနေနိုင်ကမိုးထစ်ချုံရောင်းနေပါတယ်မိုးရွာရဲများအနေနဲ့ကလည်းစတိုင်းဒေသကြီးအောက်ပိုင်းမန္တလေးဒေသကြီးမကွေးတိုင်းဒေသကြီးနေပြည်တော်နယ်ကယားပြည်နယ်တို့မှာ၄ရက်မှ၆ရက်ခန့်နဲ့ကြံတိုင်းဒေသကြီးနယ်ပြည်နယ်တို့မှာ9ရက်မှ10ရက်ခန့်ဝှထီချုံရွာနိုင်ပါတယ်။ရေရေချင်းနေခံမှန်းချက်များအနေနဲ့ကတော့2022ခုနှစ်ဇူလိုင်လတတိယဆယ်ရက်ပတ်တွင်အေရီမြေဟာမြစ်ကြီးနာမျိုး၊ပမော်မျိုး၊ရွှေကူမျိုး၊ကတားမျိုးနဲ့တပိတ်ချင်းမျိုးတို့မှာ၄ဘီမှ9ဘီခန့်မန္တလေးမျိုး၊စကိုင်းမျိုး၊မြင်းမူမျိုး၊ပခုတ်ကူမျိုး၊ညောင်ဦးမျိုး6မျိုးမင်းဘူးမျိုးမကွေးမျိုးနဲ့အောင်လံမျိုးတို့မှာနှစ်ပေမှ၄ပေခန့်လက်ရှိရေမှန်များထက်မြင့်တက်လာနိုင်ပြီးပြီမျိုးစိတ်တာမျိုးဟင်းတာမျိုးနဲ့ဇလွန်မျိုးတို့မှာတစ်ပေမှ၃ပေခန့်လက်ရှိရေမှန်များအောက်ကျဆင်းလာနိုင်ပါတယ်။ချင်းတွင်းမြေဟာလည်းခံတီမျိုးဟုံမလင်းမျိုးဖောင်းပြည်မျိုးမော်လိုင်းမျိုးကလေးဝါမျိုးမင်းကင်မျိုးကဏီမျိုးနဲ့မုံရွာမျိုးတို့မှာ၃ပေမှ၅ပေခန့်လက်ရှိရေမှန်များထက်မြင့်တက်လာနိုင်ပါတယ်။ရတမြေဟာကလေးမြို့မှာနှစ်ပေခန့်ဒုထဝရီမြေဟာတီဘောမြို့ရွှေစာရံနဲ့မြင့်ငယ်မြို့တို့မှာတပေမှာနှစ်ပေခန့်စတောင်းမြေဟာတောင်ငူမြို့နဲ့မတောင်မြို့တို့မှာတပေမှာနှစ်ပေခန့်ရွှေကျင်မြေဟာရွှေကျင်မြို့မှာနှစ်ပေခန့်ပဲခူးမြေဟာစောင်းတူမြို့နဲ့ပဲခူးမြို့တို့မှာသုံးပေမှာငါးပေခန့်တန်လွင်မြေဟာဖားဆောင်မြို့နဲ့ဖအံမြို့တို့မှာနှစ်ပေမှာသုံးပေခန့်တောင်ရင်မြေကြီးဟာမြဝတီမြို့မှာ3ပေခန့်မဝင်မြေကြီးဟာပသိမ်မြို့မှာ2ပေခန့်တိုးမြေကြီးဟာမအူပင်မြို့မှာ2ပေခွဲခန့်ကလဒံမြေကြီးဟာပလဝမြို့နဲ့ကြောက်တော်မြို့တို့မှာ2ပေမှာ2ပေခန့်လေးမြို့မြေကြီးဟာမြောက်ဦးမြို့မှာ2ပေခွဲခန့်နဲ့ပြီးလင်းမြေကြီးဟာပြီးလင်းမြို့မှာ3ပေခန့်လက်ရှိရေမှန်များထက်မြင့်တက်လာနိုင်ပြီးငဝင်မြေကြီးဟာငတိုင်းချောင်းမြို့နဲ့တာပေါင်းမြို့တို့မှာပေဝက်မှာ2ပေခန့်လက်ရှိရေမှများအောက်ကျဆင်းလာနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလဲ2နာရီချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလဗေဒသတင်းများနဲ့2022ခုနှစ်ဇူလိုင်လတတိယဆယ်ရက်ပတ်အတွက်မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များပဲဖြစ်ပါတယ်ကိုစိတ်နှပြကျန်းမာချမ်းသာကြပါစေခင်ဗျာ